ိန်းမြို့မှာရှိတဲ့မွေးရည်စေဝါခွင့်ဆက်တွေဖမ်းဆီးရာကနေပွိုင်းတူတူကြည်စံတွေဘိန်းဖြူ ice wy ဆေးပြားနဲ့ဘိန်းစာမုံတွေကိုထပ်မံဖမ်းဆီးရမိခဲ့တယ်လို့သိရပါတယ်ဘိတ်ခရိုင်မှုကင်းအကူအဖွဲ့ခေါင်းဆောင်ရဲအုပ်ခင်မောင်ကြီးဦးဆောင်တဲ့အဖွဲ့ဟာမတ်လ၄ရက်နေ့ညနေပိုင်းကမွေးရည်စေဝါတရင်အရာဘိတ်တောင်နယ်မြေမှာဆောင်းဆိုင်နေစဉ်စန်းတီလမ်းဆောင်ဘက်ကနေကျန်ကားပွင့်တင်မောဆေးဘက်ကိုမျိုးတက်ဆိုသူမောင်းနေလာတဲ့ဆိုင်ငယ်တစည်းကိုရက်တက်စစ်စေးရမှာမျိုးတက်ရဲ့ဘောင်းမီအိတ်တွင်မှစိတ်ကြွဆေးပြားတရားကိုတက်သိတွေရှိမှဖမ်းဆီးရမိခဲ့တယ်လို့သိရပါဗျ။အဲ့နောက်မျိုးတက်ရဲ့အိမ်ကိုဖမ်းဝန်းထမ်းနဲ့ဝင်ရောက်ရှာဖွေစစ်ဆေးရာစိတ်ကြွဆေးပြားရှိရာပြားကိုထပ်မံဖမ်းဆီးရမိခဲ့တဲ့အတွက်မျိုးတက်ကိုစစ်ဆေးမေးမြန်းခဲ့ရာလွန်ခဲ့တဲ့နှစ်ရက်ခန့်ကဘိတ်မျိုးကန်ကြီးနယ်မြေကွက်တစ်ရက်အီလန်မှာနေထိုင်တဲ့အောင်ကျော်မင်းဆိုသူထံကနေဝယ်ယူရရှိထားတဲ့စေပြားတွေဖြစ်တယ်လို့ထွက်ဆိုခဲ့ပါဗါး။အဲ့ဒါကြောင့်ရဲအုပ်ခင်မောင်ရေးဥဆောင်တဲ့အဖွဲ့ကဖမ်းဝန်းထမ်းနဲ့အတူအောင်ကျော်မင်းရဲ့နေအိမ်ကိုဝင်ရောက်ရှာဖွေရာသူ့ကိုနေအိမ်အခန်းအတွင်းမှာပဲဖမ်းဆီးရမိခဲ့ပြီးနေအိမ်ကိုဆက်လက်ရှာဖွေစစ်ဆေးရာပလင်းနဲ့ဆေးထွက်ပိုက်အတွင်ထည့်ထားတဲ့3.1 ဂရမ်စီပါဘိန်းဖြူမုံ2000 1.3 ဂရမ်ရှိတဲ့ ice အစိုင်ခဲတစ်ခု WY စိတ်ကြွစေပြား36ပြား50ဂရမ်ရှိတဲ့ဘိန်းစာမုံတကူဘူးတွင်ထည့်ထားတဲ့ .22 ကြည်စံ43,000ဘာတပူတူဆေးရှုကိရိယာနဲ့ဆက်ဆက်ပစ္စည်းတချို့ကိုတင်စီရမိခဲ့တယ်လို့သိရပါဗါး။အောင်ကျော်မင်းကိုဆက်လက်စစ်ဆေးရပါ။မွေးရည်စေဝါတွေဟာကျွန်းစုမြို့နယ်မဆမ်းမကြီးရွာမှာရှိတဲ့ဆိုးလင်းစုသူနဲ့ရန်ကုန်တိုင်းဒေသကြီးတကုံမြို့နယ်ဦးဆာရလမ်းရှိအိုလံပစ်ဟိုတယ်မှာလွန်ခဲ့တဲ့တလခန့်ကတွေ့ဆုံစဉ်ရရှိခဲ့တာဖြစ်တယ်လို့ထွက်ဆိုခဲ့ပါဗါး။.22 အမျိုးအစားကြည်စံတွေရတယ်။ဆိုးလင်းစုသူကပဲလွန်ခဲ့တဲ့9နှစ်ခန့်ကသူ့ထံမှာလာရောက်အနှံထားတာဖြစ်တယ်လို့ထွက်ဆိုသွားခဲ့ပါဗါး။အိပ်ဖြစ်စင်တဲ့ပတ်သက်ပြီးဘိမျိုးမရဲစခန်းမှာမျိုးတန့်ခေါ်တားဘူးခေါ်ပြီးချေကိုမူရစ်ပ35မြင်းဆောင်2016မူရစ်စေဝါနဲ့စိတ်ကိုပြောင်းလဲစေတတ်သောစေဝါများဆိုင်ရာဥပဒေပုံမှာ15မြင်းဆောင်19ကာကြီးမြင်းဆောင်21နဲ့အေးအေးယူဆောင်ရထားပြီးအောင်ကျော်မင်းနဲ့ဖန်စီရမီရေမရှိသေးတဲ့ဆိုလင်းဆိုသူတို့ကိုတော့မူရစ်ပ36မြင်းဆောင်2019မူရစ်စေဝါနဲ့စိတ်ကိုပြောင်းလဲစေတတ်သောစေဝါများဆိုင်ရာဥပဒေပုံမှာ15မြင်းဆောင်19ကာကြီးမြင်းဆောင်21မြင်းဆောင်22ခါဝေးတို့နဲ့အေးအေးယူဆောင်ရထားတယ်လို့သိရပါတယ်။